ဘာမှချုပ်စီနေအဲ့ဟာလေးရောဆရာကောင်းတယ်ကျွန်တော်ပြန်ပြောမယ်ဒီကကျွန်တော်ဒီသိအောင်လို့နော်စီဘိုးဖြစ်ပြီးတော့လိုက်တယ်နော်ရန်ကုန်မှာချိတ်ကစတည်တာဟုတ်ကဲ့အဲ့တော့ဆရာကြီးကိုပို့လိုက်တယ်နော်ဦးစောမတို့တိတ်နော်ဟုတ်မှလို့တိတ်ဟုတ်ပြီမစိုးဘူးလीနော်သူကပြန်ပြောတော့ပြန်စစ်တော့အကုန်လုံး clear လို့ပြောတာခွဲထုတ်လိုက်တာလေဒါကံကောင်းတာမိသွားလို့သူဒါကိုပြောချင်တာလေစီဘိုးဖြစ်ပေမဲ့လေစီဘိုးပြပေမဲ့လေတော့အတဲကကန်ဆာဖြစ်သွားတယ်ဒါပေမဲ့မချဘူးနော်ကံကောင်းတာဟုတ်ကဲ့ဒါကြီးမချဘူးနော်သူပြောတာနောက်ဆုံးဆက်လိုက်တဲ့အဖြေရတယ်မယ်ဒါအသားစားအဖြေ2 mm 2 cm ပဲရှိတယ်အဲ့တော့ကျွန်တော်တို့လုံးဝတစ်ခုကကြောင့် 1.5 နှစ်ခုလုံးထုတ်လိုက်တယ်နှစ်ခုလုံးထုတ်လိုက်တာအဲ့ဒီအထုပ်နာနဲ့နောက်မှာနောက်တစ်ခုခွဲ ခွဲ လိုက် မှ မှပို့ တွေ့ လာ တာ တာ စိတ်ကဘယ်နေမတက်လိုက်ရတာ ရှင်းပါရှင်းနှစ်ပတ်လောက်တော့ နှစ်ပတ်လောက်ထုတ်လိုက်ရတယ် ဒီဖိုင်လေးချက်ပြတ်နားနေချုပ်ရွေးကြည့် ရတော့ ဟာကောင်းတယ်နော်ဖြေလို့လည်းကောင်းတယ်နော်ဒါတော်တော်ကြီးကိုတည်တာကောင်းတယ်နော်လုံးဝ AC ပဲကျွန်တော်တို့ကဒါစောတိလိုက်တာတောက်လျှောက်ဒါသူပြန်တောက်လျှောက်ပြနေရတဲ့အကျိုးပဲစီဘိုးဖြစ်ပြီးမယ်လေသူတောက်လျှောက်ပြန်လာပြတယ်ကြားတယ်ကျွန်တော်ကပြန်စီဘိုးတော့လုံးဝပျောက်သွားပြီကွာတောက်လျှောက်ကြည့်နေတာပဲတောက်လျှောက်မလွတ်ဘူးသိလား ဟုတ်ကဲ့တလပိုင်းထီကိုသူကကောင်းနေသေးတယ်တလပိုင်း26ထီကိုကျွန်တော်အာထာဆောင်မှာလုံးဝမတက်ဘူးဒါပေမဲ့ AFB စတက်လာတယ်တလပိုင်းမှာဒီမဲ့လေအဲ့လောက်ဖြစ်လာတယ်ဒါပေမဲ့ကန်ဆာဖြစ်နေရင်မရှိသေးဘူး ဟုတ်ကဲ့ဒါပေမဲ့ကျွန်တော်တောက်လျှောက်4လပိုင်း3လတခါဆက်တဲ့အချိန်မှာဒုံးဆို14ဖြစ်သွားတယ် ဟုတ်ကဲ့ဆရာ အဲ့မှာတက်သွားတယ်ဒါတော့မှအဲ့ဒီမှာတော့အသေးကမသေးချသေးဘူးရောင်တဲ့အဆင့်လောက်ပဲရှိသေးတယ်3လပိုင်းတော့အဲ့4လပိုင်းထက်စင်မှအချိန်ကစပေါ်တာ ဟုတ်ကဲ့ CT scan ရလိုက်တော့တသေးလေးပေါ်တယ် 1.9 ဒီမှာထွက်လာတဲ့အဖြေကဒါသိစေခြင်းလို့ဒီမှာခွဲလိုက်တဲ့အဖြေက histology report လို့ခေါ်တယ်အဲ့ဖြေက2လုံးဝမှန်တယ်ဟုတ်လားအဲ့ကြောင့်မို့ CT ဖတ်ပေးတဲ့ဆရာမကြီးကလည်းအရေးကြီးတယ်ကျွန်တော်တခြားပြောရလေဆရာမကြီးနဲ့ရအောင်ဖတ်အရေးကြီးတယ်တသေးလေးစတွေ့တာတော့လုံးဝမလွတ်ဘူးဒီဟာဒါလေးကို review လုပ်ပြတာ ဟုတ်ကဲ့ တလပိုင်းလဲစစ်တယ်3လပိုင်းလဲစစ်တယ်မသေးချာလို့ AFB မတက်လို့ထပ်စစ်တာတလနေပြန်စစ်တော့လေအဲ့မှာစတွေ့တာကျွန်တော် AFB စတက်တဲ့အချိန်က3လပိုင်းမကြည့်4လပိုင်းမှာပြန်စစ်တာပြောလားတလပဲချားတယ်ကျွန်တော်မချင်းတော့တလစစ်လိုက်တဲ့အချိန်မှာအကျိတ်ကစတွေ့တာဒီမှာတွေက suspect ဖြစ်နေတာဒီမှာ star ပြတာတွေ့တာ3လပိုင်းတော့4လပိုင်းမှာစစ်လိုက်တော့အကျိတ်လို့ထွက်လာတယ်အဲ့တော့မသေးချာဘူးကန်ဆာလိုပါလို့မသေးချာဘူး2 cm ဆိုတော့လေ CT မှာသေချာတယ် ဟုတ်ကဲ့ အဲ့ဆရာမကြီးကျေးဇူးတင်ပါ4လပိုင်းတော့ဖြတ်လိုက်တယ်ခု9လပိုင်းမှာရန်ကုန်တော့ပြတယ်ခွဲလိုက်တယ်ဒီရက်နေ့ကျွန်တော်ခုလုံးတက်မြအကုန်လုံးကတောက်လျှောက်ဆက်တယ်ခု6လပိုင်းပြန်လာပြတယ်ပြန်စစ်မယ် AFB စစ်မယ် Piker 2စစ်မယ် RR ရမယ် clear ဗျာပြီးပြီလုံးဝအပြောက်သွားတယ်ဒါတောက်လျှောက်တာဖြစ်နေတာလေ ဟုတ်ကဲ့ တောက်လျှောက်ပြရရဲ့အကျိုး ဟုတ်ကဲ့ ဒါအသေးရောင်တဲ့အဆင့်လောက်ကနေပြီးတော့ဒုံးဆိုတဲကန်ဆာဖြစ်သွားတာစီဘောကြောက်ရတယ်နော် ဟုတ်ကဲ့ အသေး6သွားတာလည်းမဟုတ်အသေးရောင်တာနေဒုံးဆိုအကျိတ် ချက်ချင်း မြင်တယ်ဒါပေမဲ့ကျွန်တော်တောက်လျှောက်ကျွန်တော်မလွတ်ဘူး ဟုတ်တယ် မလွတ်ခဲ့တာ3လတခါပြသူကျေးဇူးတင်ကျွန်တော်ဒီမှာ3လချင်းနဲ့